လူရင်းကဖော်ထုတ်တာခံလိုက်ရတယ်အောင်ရေချမ်းရဲ့ဇနီးအသက်ဆက်ဆက်ဖြစ်တဲ့တထေးမာကြီးမိုက်ခိုင်မာဝင်းရဲ့အရှုပ်တော်ပုံများမင်္ဂလာပါကေဇက်မီဒီယာပရိသတ်ကြီးအောင်ရေချမ်းကတော့အနုပညာလောကမှာဖြတ်သန်းနေတာဟာစေစုနှစ်တခုရှိနေပြီဖြစ်ပြီးသူရဲ့အေဂျင့်ဒီနေနဲ့အသွင်ပြင်းနဲ့တရုတ်ဆောင်ကောက်မှုတွေကြောင့်ပရိသတ်တွေရဲ့အားပေးမှုကိုအခိုင်အမာရရှိထားတဲ့မင်းသားတစ်လက်ပဲဖြစ်ပါတယ်MRTV4 ရဲ့အစောဆုံးထုတ်လွှင့်ပြသခဲ့တဲ့ထာဝရမန္တလေးဇာလံတွေမှာမန္တလေးသားတယောက်နေရာကနေပြည်မစွာသရုပ်ဆောင်နိုင်ခဲ့တဲ့အောင်ရေချမ်းကိုပရိသတ်တွေကစာပြီးသတိထားမိခဲ့ကြပါဗျ။အဲ့နောက်ပိုင်းမှာတော့ MRTV4 ရဲ့ဇာလံတွေတော်တော်များများမှာဇက်ဖို့နေရာကနေပါဝင်သရုပ်ဆောင်ရခဲ့ပြီးခေါင်းဆောင်မင်းသားနေရာကနေပထမဦးဆုံးရိုက်ကူးခွင့်ရရှိခဲ့တဲ့ဇာလံကတော့ပြည်အိုင်ဇာလံတွေလေးပဲဖြစ်ပါတယ်။အောင်ရေချမ်းဟာပြာကြီးအိုင်ဇာလံတွေလေးချောင်းပဲနာမည်ကြီးသွားခဲ့ပြီးဇာလံတွေထဲမှာသူ့ရဲ့ကာလိုက်တာနာမည်ဖြစ်တဲ့တင်ဖေလို့ပဲပရိသတ်တွေကသူ့ကိုခေါ်ဆိုခဲ့ကြပါတယ်။အဲ့ဒီအချိန်ကနေစပြီးအောင်ရေချမ်းဟာ MRTU ဖို့ဇာလံတွေတာမှာကမဟာကဇာလံတွေမှာပါကောင်းဆောင်မင်းသားအဖြစ်ပါဝင်ခွင့်ရရှိခဲ့ပြီးရုပ်ရှင်ဇာကားကြီးတွေကိုပါရိုက်ကူးနေရပြီပဲဖြစ်ပါတယ်။အနေအေးလုံးတဲ့သူတယောက်ဖြစ်တဲ့အောင်ရည်ချမ်းဟာအခြေရေးကိစ္စတွေနဲ့ပတ်သက်ပြီးနာမည်ပဲမရှိခဲ့သလိုကြီးစားရှင်မန်းတောင်သူ့ရဲ့ပရိသတ်တွေကမသိခဲ့ကြတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့28ရက်နေ့မှာတော့အောင်ရည်ချမ်းဟာသူ့နဲ့၄နှစ်ကျော်ကြာတွဲခဲ့တဲ့ချစ်သူဖြစ်တဲ့ရွှေစီတော်ထုတ်လို့ရပိုင်ရှင်သတိမှကြီးမခိုင်မာဝင်းနဲ့လက်တထိမ်းမြခဲ့ကြတာပဲဖြစ်ပါတယ်။အောင်ရည်ချမ်းဟာမခိုင်မာဝင်းနဲ့ချစ်သူသက်တမ်းအကြာကြီးတွဲခဲ့ပြီးမှဘသူမှမသိခဲ့တဲ့အထိအနေထိုင်သူသိခဲ့ပြီးလက်တခါနီးအချိန်ရောက်မှသာအားလုံးကိုစပရတ်တိုက်ခဲ့တာပဲဖြစ်ပါတယ်။မင်းသားအောင်ရေချမ်းဟာသူ့ထဲအသက်ပိုကြီးတဲ့မခိုင်မာဝင်းနဲ့မနဲ့မောင်ချစ်ဇာလန်လေးတပုတ်ကိုဖန်တီးခဲ့တယ်လို့လက်ထပ်ပြီးရင်ကလေး၁၀ယောက်လိုချင်ကြောင်းအင်တာဗျူးတွေမှာအများအားထုတ်ပြောခဲ့တာပဲဖြစ်ပါတယ်။မြန်မာနိုင်ငံကလူတွေရဲ့ထုံးစံအတိုင်းလူအေးလေးအောင်ရေချမ်းလက်ထပ်သွားခဲ့တဲ့မခိုင်မာဝင်းကဘလို့မျိုးသမီးလေးလဲဆိုတာကိုသိကျင်ခဲ့ကြပြီးရင်းနှီးတဲ့မိတ်ဆွေတွေကလည်းမခိုင်မာဝင်းရဲ့အကြောင်းကိုဖော်ပေါင်းလုပ်ခဲ့ကြပါတယ်။မခိုင်မာဝင်းနဲ့ပတ်သက်ပြီးလိုင်းပေါ်မှာပြန့်နှံ့လာခဲ့တာကတော့မခိုင်မာဝင်းဟာရခိုင်လူမျိုးတယောက်မဟုတ်သလိုအပြိုတယောက်မဟုတ်ဘူးလို့လည်းသိရပါဗျ။မခိုင်မာဝင်းဟာသရုပ်ဆောင်ခိုင်သိန်းကြီးရဲ့မောင်ငယ်ဆုံးဖြစ်တဲ့မြန်မဲမောင်နဲ့လည်းထိမ်းမြလက်ထပ်ခဲ့ပူပြီးသဘောထားချင်းမတိုက်ဆိုင်လို့ကြွားချင်းပြဆဲခဲ့ကြတာပဲဖြစ်ပါတယ်။အဲ့ဒါအပြင်မခိုင်မာဝင်းဟာချမ်းသာတဲ့မိသားစုအတိုင်းဝိုင်းကနေဆင်းသက်လာခဲ့တဲ့သူတယောက်မဟုတ်ပဲကိုမြမင်းမောင်နဲ့အိမ်အောင်ကြပြီးနောက်ပိုင်းမှသာရွှေစီတော်ထုတ်လို့ရေကိုတီထောင်ခဲ့တာဖြစ်ပြီးချမ်းသာလာခဲ့တာဖြစ်တယ်လို့သိရပါတယ်။ဒီဖြစ်ရတွေကအမန္တကလားဆိုတာကတော့ကာယကံရှင်တွေသာအတိဆုံးဖြစ်တယ်လို့လိုင်းပေါ်မှာပွဲဖြစ်နေတာကြောင့်ပရိသတ်တွေသိအောင်သာတင်ဆက်ပေးခဲ့တာလည်းဖြစ်ပါတယ်။အနေကအင်တာဗျူးမှာတော့အောင်ရည်ချမ်းဟာပိုက်ဆံရှိပြီးအသက်ကြီးတဲ့မျိုးသမီးကိုလက်ထပ်ခဲ့တာကြောင့်ပရိသတ်တွေကသူကိုငွေမဲ့တဲ့သူတယောက်လို့အထင်လွဲမှားကိုသိပေမဲ့တကယ်တမ်းတော့သူတို့နှစ်ယောက်ဟာတယောက်ကိုတယောက်အချိန်ကြာကြီးလေ့လာခဲ့ကြပြီးချစ်တဲ့စိတ်နဲ့သာလက်ထပ်ခဲ့ကြတာဖြစ်ကြောင်းထုတ်ပြောခဲ့ပါတယ်ဒါအပြင်အောင်ရည်ချမ်းဟာသူ့အနေနဲ့မခိုင်မာဝင်းရဲ့ရွှေစီတော်ထုတ်လို့ရင်းနဲ့ရိုက်ကူးထားတဲ့ဇာလံတစ်ခုမှမရှိတာဟာသူ့ကိုဆော့ဆွဲနေကြတဲ့အန်ခံနေရတယ်ဆိုတဲ့သတင်းတွေဟာမဟုတ်မှန်ကြောင်းညင်းဆိုခဲ့ပါတယ်။ပရိသတ်ကြီးရဲ့အိမ်အောင်ရှိနေစေဖြစ်တဲ့ကာမပိုင်မျိုးသမီးတဦးနဲ့သာဘတ်သက်မှလာလူချင်းဝစီကံတွေဖောက်ဖျက်တယ်လို့ဆိုနိုင်မှလာဖြစ်ပါတယ်။မခိုင်မာဝင်းကိုဆော့ဆွဲနေကြတာတွေကအမှန်တကယ်ပဲဆိုရင်တောင်အောင်ရည်ချမ်းဟာအိမ်အောင်ကွဲပြီးသားသူတယောက်နဲ့လက်ထပ်တာဖြစ်တဲ့အတွက်အပြစ်ကျူးလွန်တာလည်းမဟုတ်တာကြောင့်သူများအခုမှတီဆောင်မဲ့အိမ်တော်ကြီးကိုအောက်ဖဲတွေလမ်းပြပြီးအနှောင့်ယှက်ပေးတာတွေကတော့ဆဲဆုပ်ဖွဲ့ကောင်းတဲ့လုပ်ရတစ်ခုသာဖြစ်ပါတယ်။ပရိသတ်ကြီးတို့ကရောမင်းသားအောင်ရည်ချမ်းနဲ့မခိုင်မာဝင်းကိုလိုက်ဖိုက်တယ်လို့မြင်မိသလားဆိုတာကိုအောက်ကကွန်မန့်မှာပြောပြခဲ့ပါဦးနော်။